ก็ยังคือจอรู้ดีมาชุดตาหน้าบอกแค่กูมาชิมพี่ไม่หาเลยอะไรเราโปรมาเลยอินเตอร์ยี่จีบาร์เลยแล้วเราโปรก็โปรไฟล์มาดีโปรบุตรยี่อะไรเราโปรยี่เด็กปั้นเส้นสีบาร์เลยตู้เย็นน้ำมันดีสโลมองนี่มันบุอังกฤษลุสเลยอังกฤษลุพอบยาบุมาลุพอบยาจีเนตเลยมาลุพอบยาอุมาลุเบก้าโพสต์อยู่จีดันประตูเดินอารมณ์สโลโพสต์ไฟล์กูวิพีออนยันดีกูมาลุเต็นอ่ะไอ้ลุงน้ำมันดียาวปุ๋ยลุอารมณ์สโลยันนี่วิดีโอโปรก็โปรไฟล์นี่ตัวอ
ရဲ့ profile ကိုရောက်လာပြီဒီ blog profile ဆိုတာလည်းဒါ my blog ကိုယ့်ရဲ့ blog တွေဟာညီမလန်းနီးဓမ္မစီရီယာမဆိုရင်တိုက်သေးအောင်ပါအရင်ဒီကုမ္ပဏီဒုက္ခကျန်တဲ့လူမျိုးပေါ့နော်ဒီမှာတော့ blog ရဲ့ကိုယ့်ရဲ့ဓာတ်ပုံလေးပါဒါ vault မီကျွန်တော်ရဲ့အကြောင်းဆိုရင်တော့မေနိပညာနဲ့ပဲကုမ္ပဏီလက်ချာရာ technical writer allocation ပေါ့ဒီ profile ကိုပြင်ချင်နေဆိုရင်တို့က edit profile ကိုတစ်ချက်နေရမယ်ပေါ့ဒါတော့ကျွန်တော်ပုံလေးပါနော် edit profile ကိုတစ်ချက်နေရမယ်အော်ဒီမှာဒီအဲ့ဒီရဲ့ user profile ကိုဟို profile ကိုပြခြင်းနဲ့ဆိုတော့ဒီမှာ share ပေါ့နော် email address ပါပြခြင်းနဲ့ဆိုရင်လည်းဒါ email address ကို manage ချလို့ရတယ် my blog blog list ကိုပြခြင်းနဲ့ဆိုရင်လည်းဒီမှာပြောလို့ရတယ်ပေါ့နော် okay ဒီမှာအဲရေးကြည့်တာတော့ဒီနားလေးပါဗျာ display name လေးပါနော်အဲ display name လေးကိုခဏဝေဖြောင်းအောင်တော့ဝေဖြောင်းအောင်မယ် display ပြတဲ့ခါကျတော့ဒီလိုနာမည်နဲ့ပြရမယ်ကိုဖြောင်းအောင်ရိုင်းဒီကွန်တာဆိုတဲ့နာမည်လေးနဲ့ပြရမယ်ဆိုတော့ဒါပုံတွေကိုဟောဖြစ်တာနော်ကဲကိုယ့်ရဲ့အကြောင်းတွေကိုအတန်လေးနဲ့ပြောခြင်းနဲ့ဆင်ဒီမှာ audio clip video နဲ့ပြောခြင်း video link တော့ကိုယ့်ရဲ့ website တွေရှိတဲ့ဆိုရင်အဲဒီမှာ home page URL တွေပါလေအေးလုပ်လို့ရတယ် okay နော်ဒီမှာကိုယ့်ရဲ့ဒီဟို location နေရာဒေသတွေအလုပ်ကိုင်းနေတခြားစိတ်ဝင်စားတဲ့အကြောင်းအရာတွေဒီမှာပြောလို့ရတယ်ကဲအားလုံးပြီးတဲ့ဆင်တော့ကျွန်တော်တို့က sales profile ကိုနှိပ်လိုက်မယ်နော် sales profile ကိုနှိပ်လိုက်မယ်အဲဒီမှာကိုယ့်ရှိအောင် AI နဲ့ computerအဲ့လိုပဲပြနေတယ်နော်ကဲကဲ6 profile နေလိုက်မယ်6 profile ဟဲ့နော်ကဲ view edit profile ဆိုရင်တစ်ချက်ကြည့်အောင်ကို edit လုပ်လိုက်တဲ့ profile လေးကအဲဘယ်လိုဖြစ်လာတော့ဘောเนาะကဲ website မှာနေအဲ view my complete profile ဆိုတဲ့ channel လိုက်မယ်အဲဆိုရင်သူ့အနေနဲ့ဒီဘက်မြင်ရမှာဘောเนาะဒါ email ဆိုရင်ဒီပါemail ပို့ခြင်းနဲ့ဆိုရင်လည်းဒီမှာ email ရတယ်ဒီမှာတခါတည်း backlist ကိုစီကိုသူ mail ပို့မယ်ဆိုရင်လည်းပို့လို့ရတယ် okay နော်ဒါဆိုရင် blog မှာဒီ blog တစ်ခုလုံးရေးသားတယ်သူရဲ့ blogger profile ဒီအင်တာနက်ရေးကြည့်ပါတယ်သူရဲ့နာမည်တွေတကယ်တော့လည်းခါတိုင်ပတ်လိုက်သေးတယ်အဲ့နာမည်တွေပြောင်းဖို့ချိန်ဖို့နော်ပြီးတော့ဒီနာမည်ကဘယ်မှာလဲသွားတော့ဆိုတော့ဒီ blogger ရဲ့ profile ဒီတော့ Google ရဲ့ plat Google plat လို့ခေါ်တာပေါ့နော်တော့ Facebook လို့အမျိုးအစားပေါ့ social network တစ်ခုပေါ့အဲ့ဒီမှာလည်းဒီနာမည်နဲ့သွားပါတယ်Google blogger profile မှာနာမည်ပြဿနာတက်တယ်ဆိုရင်အဲဒါဆိုရင် Google Play ပဲ Google account နဲ့ crop ဖြစ်နေတာပေါ့နော်အဲ့ဒီမှာနာမည်သွားချိန်ရမယ်ဟုတ်ပြီနော် okay